မင်္ဂလာပါရှင်စနေမာလာ20ရက်ဗုဒ္ဓဘူးနေ့ရက်တိမဖွေရသတင်းကဘာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တင်ဆက်ပေးမယ့်သတင်းကြောင့်ကတော့ရုရှားစစ်သားအလုံးကိုမောင်းထုတ်ခြင်းဟာယူကရိန်းအတွက်အချိန်အလွန်ကြာလိမ့်မယ်လို့အမေရိကန်ဗိုလ်ချုပ်ကြီးပြောကြားတဲ့သတင်းဖြစ်ပါတယ်ယူကရိန်းတံပြန်ထိုးစစ်ဟာကြာရှုံးသွားခြင်းမဟုတ်တော့လေယူကရိန်းအနေဖြင့်၎င်းရဲ့နေမြေမှရုရှားတပ်များကိုဖယ်ရှားရေးဆိုတဲ့ပုံမှုကျေပြန်သောရည်ချက်ဟာဘာနဲ့မြင်လို့နေတယ်လို့အမေရိကန်ဗိုလ်ချုပ်ကြီးမာမီလီကစက်တင်ဘာ18ရက်တွင်ထုတ်ပေါ်ပြောကြားလိုက်တယ်လို့သိရပါတယ်။ပူတွဲစစ်ဦးစီးချုပ်ဥက္ကဋ္ဌဖြစ်တဲ့ဗိုလ်ချုပ်ကြီးမာမီလီကယူကရိန်းထံပို့ဝေးထားတဲ့အမေရိကန်လက်နက်အကူအညီများကိုလည်းကာကွယ်ပြောကြားလိုက်ပြီးတဲ့နောက်အမေရိကန်ဟာအကောင်းဆုံးလုပ်ဆောင်ပေးနေခြင်းဖြစ်ကပစ္စလက်မှုန်လေးများကျေပေးခြင်းဖြင့်ယူကရိန်းရဲ့စစ်မြေပြင်စွမ်းရည်ကိုမြင့်တင်ပေးနိုင်မှာမဟုတ်ဘူးဆိုပြီးပြောကြားလိုက်တယ်လို့ဆိုပါတယ်။ယူကရိန်းဆင်နွှဲနေတဲ့လက်ရှိတံပြန်ထိုးစစ်ဟာတံပြန်ထိုးစစ်စီမံသူများခန့်မှန်းထားတာထက်ပိုမိုနှိမ့်ကွင်းနေတယ်ဆိုတော့လေတံပြန်ထိုးစစ်ဟာမှန်မှန်သွားနေတယ်လို့မီလီကပြောကြားကြောင်းသတင်းများကဖော်ပြထားပါတယ်ရှင်။ဆက်လက်တင်ဆက်မယ့်သတင်းကတော့ရုရှားနဲ့တရုတ်နိုင်ငံတို့ကယင်းနဲ့တင်ပို့တဲ့အစောင်းအုံအားကန်ဒေါ်လာတန်ချဝါကျော်ထိအသုံးပြုကတည်ဆောက်မယ်လို့ဆိုတဲ့သတင်းဖြစ်ပါတယ်။ရုရှားရဲ့ United Oil and Gas Chemical ONGK နဲ့တရုတ်နိုင်ငံရဲ့ Shang Yuan စက်မှုဖွံ့ဖြိုးတိုးတက်ရေးကုမ္ပဏီ Limited တို့ဟာရုရှားရှေ့ဘက်စွန်းနဲ့ရေနံတင်ပို့တဲ့အစောင်းအုံတိစောက်မှုတွင်ယွမ်5ဘီလီယံအမေရိကန်ဒေါ်လာ686သန်းတန်မှုရှိတဲ့ယင်းနှိမ့်နံမှုကိုပြုလုပ်ရန်သဘောတူညီခဲ့တယ်လို့သိရပါတယ်။အခုစီမံကိန်းအတွက်ငွေကြေးထောက်ပံ့မှုသဘောတူညီချက်အားပြီးခဲ့တဲ့သတင်းပတ်ကရုရှားရှေ့ဘက်ရှိဗလာဒီဗိုဗော့စတော့မြို့မှာကျင်းပပြုလုပ်ခဲ့တဲ့စီဝါရေးဖိုရမ်တွင်လက်မှတ်ရေးထိုးခဲ့ခြင်းလည်းဖြစ်တယ်လို့ဆိုခဲ့ပြီးရန်ပုံငွေများကိုရုရှားနဲ့တရုတ်ဘဏ္ဍာရေးအဖွဲ့အစည်းများတွင်စုဆောင်သွားမှာဖြစ်ကြောင်း၎င်းတို့ကပြောကြားခဲ့တယ်လို့သတင်းများကဖော်ပြထားပါတယ်ရှင်။ထပ်မံတင်ဆက်ပေးမှာကတော့ကနေဒါနဲ့အိန္ဒိယနိုင်ငံအပြန်အလှန်တန်တမန်နှင်ထုတ်တဲ့သတင်းဖြစ်ပါတယ်။ကနေဒါနိုင်ငံသားစစ်ကောင်ဆောင်တဦးအသက်ခံရမှုနဲ့ပတ်သက်လို့အိန္ဒိယဆိုရကပါဝင်ပတ်သက်နေကြောင်းကနေဒါဝန်ကြီးချုပ်ဂျက်စတင်ထရူဒါရဲ့စွပ်စွဲချက်ကိုအိန္ဒိယကပေးချခဲ့ပါတယ်။လွတ်လပ်သောစစ်မှုရမည်အတွက်စီယုံလှုံ့ဆော်ခဲ့သူဟာဒီဆင်းနေကြဟာဇွန်လ18ရက်နေ့ကကနေဒါနိုင်ငံဗြိတိန်ကိုလံဘီယာမှာရှိတဲ့စစ်ဗျာကျောင်းအပြင်ဘက်မှာတနက်နေ့ပြစ်ဒဏ်ခံခဲ့ရတာပါ။သူ့ကိုအိန္ဒိယကအကြမ်းဖက်သမားလို့သတ်မှတ်ထားတာဖြစ်ပါတယ်။စစ်ကောင်ဆောင်ဟာဒီဆင်းနေကြအသက်ခံရမှုနဲ့ပတ်သက်လို့ကနေဒါနဲ့အိန္ဒိယနှစ်နိုင်ငံကြားတင်းမာမှုတွေမြင့်တက်နေတာပါ။ကနေဒါဘက်ကအိန္ဒိယတန်တမန်တဦးကိုနှင်ထုတ်ခဲ့ပြီးတဲ့နောက်နာယီပိုင်းအကြမ်းအိန္ဒိယဘက်ကလည်းကနေဒါတန်တမန်တဦးကိုနှင်ထုတ်ခဲ့တယ်လို့သိရပါတယ်။မကြသေးမီကအိန္ဒိယနိုင်ငံနယူးဒေလီမှာကျင်းပခဲ့တဲ့ G20 ထိပ်သီးအစည်းအဝေးမှာအိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီနဲ့တွေ့ဆုံချိန်တုန်းကလည်းစစ်ကောင်ဆောင်အသက်ခံရမှုမှာအိန္ဒိယဆိုရပါဝင်ပတ်သက်နေတဲ့ဆိုတဲ့ဆွတ်ဆဲချက်တွေကိုထုတ်ဖော်ပြောဆိုခဲ့ပြီးစုံစမ်းစစ်ဆေးမှုတွေမှာပူးပေါင်းဆောင်ရွက်ဖို့တောင်းဆိုခဲ့တယ်လို့လည်းထရူတာကပြောကြားခဲ့ကြောင်းသိရပါတယ်ရှင်။နောက်ဆုံးတင်ဆက်မယ့်သတင်းကတော့စီးရီလှူရှာမှုများကိုရပ်တန့်ရန်ထိုင်ဝမ်ကတရုတ်ကိုတိုက်တွန်းတဲ့သတင်းဖြစ်ပါတယ်။ထိုင်ဝမ်ကျွန်းအနီးပင်တရုတ်ရဲ့စီးရီလှူရှာမှုများသတိသာသာမြင့်တက်လာပြီးနောက်တစ်ဖက်သက်လူရဲများကိုရပ်တန့်ရန်ထိုင်ဝမ်ကာကွယ်ရေးဝန်ကြီးဌာနကစက်တင်ဘာလ18ရက်တွင်တရုတ်ကိုတိုက်တွန်းခဲ့ကြောင်းသတင်းများကဖော်ပြထားပါတယ်။တရုတ်ဟာထိုင်ဝမ်ကို၎င်းရဲ့နယ်နိမိတ်တစ်ခုဖြစ်သတ်မှတ်ထားကြောင်းလည်းသတင်းများကဖော်ပြထားပါတယ်ရှင်။